စက္ကလစ်ကတော့အရှိအအလေပိုင်း data ကစစ်ဘေးဒေတာမှာရင်သက်ရှူမောဖွယ်ကောင်းတဲ့မြင်ကွင်းတွေစတင်ထားပါတယ်အမေရိကန်အထူးတပ်ဖွဲ့စစ်သားတစုကအကျဉ်းစခန်းတစ်ခုမှာအဖမ်းခံထားရပြီးတော့ရန်သူတွေရဲ့ရေယက်ဆက်ငင်းပတ်နှိပ်စက်မေးမြန်းတာကိုခံနေရပါတယ်အခြေအနေပြင်းထန်လာလာတဲ့အမျှ ဝိုင်းဆိုရအမျိုးသမီးစစ်တေကလည်းသူမရဲ့ရဲဘော်နဲ့အလားတူကံကြမ္မာကိုရင်ဆိုင်ရတော့မှာဖြစ်ပါလေ။ဒါပေမဲ့လည်းသူမရဲ့ကပတိန်เจฟစီဖရီးမန်ကကြားဖြတ်ပြီးတော့သူမဘာမှမသိတဲ့အချိန်ရန်သူကိုပြောလိုက်ပါလေ။เจฟစီရဲ့ကာကွယ်မှုကအပြည့်တောင်းနေကြတဲ့ရန်သူစစ်သားကိုတော့ထွက်စီခဲ့ပါလေ။ဓာတ်လိုက်ခံရပြီးရိုင်းနဲ့ခံရတဲ့ဂျာကရန်သူစစ်သားကိုတောက်ခံပြီးတော့เจฟစီကသူ့လိုရှင်တဲ့အပြည့်မပြီးဘဲနဲ့သူ့ရဲ့ရဲဘော်ကိုကာကွယ်ခဲ့ပါလေ။တင်းမာမှုရဲ့ကရန်သူစစ်သားကိုကြားတဲ့တိုးလာခဲ့ပြီးတော့စသေငင်းခုံခဲ့ကြပါလေ။ဘယံမတဖြစ်နေတော့မှပဲเจฟစီကသတိလစ်ပြီး ရန်သူကိုပါတတိယမှမရပဲထားခဲ့လိုက်ပါလေသူတို့အသေးအဖန်ရှာနေတဲ့အချက်လက်တွေမရတဲ့အတွက်ရန်သူစစ်သားတွေကရောအချင်းချင်းယံဖြစ်နေကြပါပြီသူတို့မတိတာကြတော့เจฟစီယာလက်ကွက်ကိုအသုံးပြခဲ့ပြီးတော့ အခွင့်ရေးကိုစုပ်ကင်ကအ мян ကျိုးပြိလိုက်ပြီးဖမ်းထားတဲ့လူကိုအံ့အားသင့်သွားစေဖို့တိုက်ခိုက်ပြစ်ပါလေသူ့ရဲ့ရဲဘော်၂ယောက်ရဲ့အတက်ကိုပါကဲတင်လိုက်ရဖမ်းထားတဲ့လူကိုစပွဲနဲ့တွန်းပြစ်လိုက်ပါလေဒါပေမဲ့အန်တီရကတော့မဝေးသေးပါဘူးမကြခင်မှာပဲရန်သူကဘုံးတစ်လုံးထောင်းထတာကိုတိလိရပြီးတော့เจ ப்ச ီနဲ့သူ့ရဲ့အဖွဲ့ဟာအရေးစွန်လဲထွက်ပြေးလိုက်ရပါလေသူတို့ထွက်ပြေးနေတုန်းမှာပဲဘုံးပေါက်ွဲသွားခဲ့ပြီးတဒါ၃ယောက်လုံးကတရားအပြင်းထန်ရရှိသွားခဲ့ပါလေเจ ப்ச ီတယောက်တည်းကပဲပေါက်ကွဲမှုကနေလွတ်မြောက်သွားခဲ့ပါလေနေအနည်းငယ်အကြာမှာတော့เจ ப்ச ီဟာတာဝန်ကနေအနားယူခဲ့ပြီးအခုဆိုရင်မိသားစုနဲ့အတူအေးချမ်းစွာနေထိုင် ဒီကေဘာဘ ma no si ီသူ့စီမှ time, ာအလီရှားဆိုတဲ့စနီးနဲ့ရန်ယာမာယာဆိုတဲ့ကလေးနှစ်ယောက်ရှိပါတယ်เจက်စီကအလုံးွှဲအဆောင့်တရာဖြစ်အလောလောနေခဲ့ပြီမဲ့မကြာခဏဆုတလို့သူ့ရဲ့မိသားစုကိုလစ်လုရှူပြီးတော့အလုံးမှာညမွန်းညတက်ပါလိမ့်เจက်စီမရှိတာကိုဆိုရင်ပြီးတော့အလီရှားကကလေးဝင်တဲ့အချိန်ပေါ်ပြီးပေးဖို့အတွက်တိုက်တွန်းပါတယ်ဖခင်တယောက်အနေနဲ့เจက်စီဟာစိတ်ပူသွားခဲ့ပြီးတော့အလီရှားအကြံပေးတဲ့အတိုင်းသားသမီးဝင်တဲ့အချိန်ပေါ်ပြီးပေးဖို့ဆုံးပြတ်ပါတယ် MBA တည်င်းတွေအထက်ကတခုပိုင်ဆိုင်တဲ့ဘတ်စကတ်ဘောကွင်းရှိတဲ့သူ့ရဲ့လုပ်ငန်းခွင်ကိုခေါ်သွားဖို့ဆီစဉ်လိုက်ပါတယ်သူတို့တွဲလဲတဲ့နေ့မှာပဲအာကစားကွင်းမှာအထူးဘတ်စကတ်ဘောကစားပွဲ ခုရှိနေခဲ့ပြီးတော့เจฟซีကရန်ယာနဲ့မာယာတို့ကိုကြည့်ဖို့အတွက်ခေါ်ပါရီမြေတော်ဝင်မစ္စစ်ခရစ်စတင်နဲ့အ ोच्च ရည်မှုမစ္စတာဘော်နိုကလည်းတက်ရောက်มาဖြစ်ပြီးတော့ဒါကမမေ့နိုင်စရာအတွေ့အကြုံတစ်ခုဖြစ်မှတ်တေချပါရီအဲ့ဒီအပြင်အာကစားကွင်းရဲ့တန်းကြွယ်တဲ့သည်အတေးဒိုင်ယာနာကလည်းတက်ရောက်มาဖြစ်ပါりဒီတည်င်းကိုကြားတဲ့အခါမှာတော့မာယာရဲ့မျက်နှာကစိတ်လှုပ်ရှားပြီးတော့တောက်ပလာခဲ့ပါပြီအဲ့ဒီအချိန်မှာအာကစားကွင်းရဲ့တခြား area မှာဆိုတော့ဒိုင်ယာနာနဲ့သူမရဲ့ချစ်သူမီလီဟစ်ကရောက်လာလျတဲ့တည်င်းသမဝိနဲ့ပြိတ်တက်တဲ့အခြေချင်းဝိုင်းအောင်လာကြပါりเจฟซีကရန်ယာနဲ့မာယာတို့ကိုအာကစားကွင်းကိုဆက်ပြပြီးတော့ သူရဲ့တတိယဒေဗင်မွန်တီနဲ့လဲမိဆက်ပေးခဲ့ပါရီကပ်ဆိုတဲ့ညာဆောင်နဲ့လဲမိဆက်ပေးပါရီကလေးဝေကအာကစားကွင်းကိုအနောက်ကနေကြိတ်ပြီးတော့စိတ်ဝင်တစားနဲ့ပုံမြင်ရှင်နေခဲ့ပါပြီတချိန်တည်းမှာပဲကွင်းလုံရွေးအရာရှိက WiFi ဝန်ဆောင်မှုကလူဝေးဆိုရယ်တန်တရားဖြစ်เสียလူအများပြားကိုတွေးတဲ့အတွက်သတိပေးချက်ထုတ်ပြန်ထားပါရီဆစ်စေးပြားနောက်မှစတော့အာကစားကွင်းထဲကိုဝင်ရောက်ခွင့်ပြုတ်ခဲ့ပါရီเจฟစီကရန်ယာနဲ့မာယာကိုတို့ရက်ထိုင်ကိုစီလိုက်ပို့ပေးခဲ့ပေမဲ့ရန်ကားတဲ့ပြိတ်တက်နေယောက်ကအနောက်ရှက်ဖြစ်စေခဲ့ပြီးတော့เจฟစီကအခြေအနေကိုထိန်းဖို့လုပ်ခဲ့ပါရီအခြေအနေကိုသူကံ့သွေးဖြစ်ရှင် တို့မှာပဲရန်ယမ်နဲ့မာယာတို့ကတို့ဘာသာခနာလောက်ကြံ့ရဲ့ခဲ့ပါတယ်အာကစားကွင်းရဲ့တခြားတနေရာမှာကျွန်တော်ပိုင်ရှင်အတိတ်တရားနာနဲ့သူမရဲ့ချစ်သူမီလီဟစ်တို့ကရောက်လာခဲ့ပြီးအုတ်ချုပ်ရေးမှုပေါ်နဲ့မြို့တော်ဝန်ခရစ်စတင်တို့ကစိတ်လှရှာဆွန်နဲ့တွဲဆောင်ခဲ့ပါတယ် ဘတ်စကတ်ဘောအားကစားကိုစီမံခန့်ခွဲရှင်းအပါဝင်မြို့ရည်ဖွံ့ဖြိုးတိုးတက်မှုအတော့ပံ့ပိုးကူညီမှုရရှိခဲ့လို့နေရ ాన ာကိုကျေးဇူးတင်တဲ့အကြောင်းဖော်ပြခဲ့ပါတယ်သူတို့မတိလိုက်ပဲနဲ့ကျူကျော်အုပ်စုက WiFi ဝန်ဆောင်မှုပေးတဲ့လူတွေအဖြစ်ဟန်ဆောင်ပြီးတော့အားကစားကွင်းတဲကိုခိုးဝင်ခဲ့ကြပါတယ်ကျော့ကဥဆောင်ပြီးအားကစားကွင်းရဲ့လုံရွှဲစနစ်အထက်ဖောက်ထွင်းဝင်ရောက်ကဘူဟာမြောက်နေရာဝေးမှာဘုံတွေကိုကျဲချခဲ့ပါတယ်အဲ့ဒီနောက်အဖွဲ့ကတရားဝင်ဝန်ထမ်းတွေပုံစံလုံရွှဲ Uniform တွေကိုဝတ်ပြီးတော့ရောက်လိုက်ကြပါတယ်ဘတ်စကတ်ဘောကစားပွဲစတင်ခဲ့ပြီးကျော့ပြအဖွဲ့ကတကယ့်လုံရွှဲအရာရှိတွေကိုတယောက်ပြီးတယောက်ဖေးရှားက အခစားကွင်းတခြားဗျံမတနဲ့ရှုပ်ထွေးမှုတွေဖြစ်စီခဲ့ပါတယ်ရဝင်းဆန်ခတ်ဖြစ်နေပြီမဲ့လေရန်ယံနဲ့မာယာတို့ကအန်ဒီယကိုတတိမထားပဲနဲ့ သူတို့နေရာမှာပဲပွဲကိုပဲပျော်ကြည်ကြည်နေခဲ့ပါလေအာကစားကွင်းရဲ့တခြားတစ်နေရာမှာဆိုတော့ဒယာနာမီလီမစ္စတာပေါ့နဲ့မစ္စစ်ခရစ်စတင်တို့ကဝီဝီအိပ်အခန်းကနေဂိမ်းကိုတက်တောက်တက်တာကြည့်ရှုခဲ့ကြပါလေဂျော့ဘ် ਨੇ အဖွဲကဒယာနာမီလီမစ္စတာပေါ့နဲ့မစ္စစ်ခရစ်စတင်တို့ရှိတဲ့နေရာကိုရောက်လာခဲ့ပါလေဂျော့ဘ်ကလုံရွှဲအဆောင်တယောက်အဖြစ်ဟန်ဆောင်ပြီးတော့မီလီရာမာကန်ပြိတတ်တယောက်ဆိုပြီးအလုံးကိုအယူလုပ်ဖို့စူးစမ်းပြည့်အောင်ဒယာနာရဲ့ပိုင်ဆိုင်မှုကိုလုရက်ဖို့သူရဲ့ရ ිය ွက်ချက်အမှန်ကိုထုတ်ပြခဲ့ပါလေဂျော့ဘ်ကသူရဲ့ဓနကိုဆွဲထုတ်လိုက်တဲ့အခါမှာတော့အလုံးကလည်းထိတ်လန့်သွားခဲ့ပါလေမစ္စတာပ job ကိုကြိုးချောင်းဆင့်ရှင်နိုင်အောင်ကြိုးစားပြောပြမိမဲ့ job က Mr. Bow ကိုချက်ချင်းပြတ်တက်ပြတ်တက်ပြီးတော့အခြေအနေကိုအများဆုံးပြောင်းလဲပြစ်ပါတယ်။တခြားတွေကမယုံကြည်နိုင်ပဲနဲ့ဆက်ကြည့်နေတော့မှာပဲအဖြစ်အပျက်ထိတ်လန့်တုန်လှုပ်ခြောက်ခြားမှုတွေကအခန်းထဲမှာပြန့်နှံ့ခဲ့ရပါပြီ။ Basketball ဂိမ်းကစားနေတဲ့အချိန်မှာတော့ Ryan ကအပြေးဝဆိုက်နေတာပါတယ်။ဒါပေမဲ့အမဖြစ်သူ Maya ကဂိမ်းကိုခ ्यु မဆိုင်နိုင်မဲ့အားကစားကွင်းထဲမှာလုံရွှဲအဖြစ်အလုံလုံးနေခဲ့တဲ့သူတို့ရဲ့အဖြစ် Chefcy အချောင်းကိုပဲဆက်မိနေခဲ့ပါတယ်။ Ryan ကသူတို့အဖြစ်အလုဟာအေးမကြည့်ဘူးလို့ယုံကြည်ပြီးတော့သူမရဲ့ဇဝိမှုကိုပယ်ရှားခဲ့ပါတယ်။အကူဖြစ်သူရဲ့ မဆိုင်တာကြောင့်ဆိပ်ပြတ်သွားခဲ့ပြီးတော့မာယာကရုတ်တရက်တန့်စင်ခန်းတွှှရှင်လာကဘယ်မှမမှမတိတာကြောင့်လုံရှင်အဆောက်အယံ့အိန္ဒာအဲခိုးဝင်ခဲ့ပါလေအဲထဲကိုရောက်တဲ့အခါမှာတော့တကယ့်လုံရွှေအဆောက်အဦက ကြော့အဖွဲရေးရဆက်တိုက်ခိုက်တာကိုခံနေရတာတွေ့ရပြီးလန့်သွားခဲ့ပါりမာရွာကထွက်ပြေးတော့မဲ့အချိန်မှာပဲကြော့ပြအဖွဲကသတင်းမပို့နိုင်အောင်တားပြီးတော့ဖမ်းဆီးခဲ့ပါりအဲ့ဒီအချိန်မှာကြော့ကဒိုင်ယာနာစီကနေဒေါ်လာ1ဘီလီယံကိုသူ့ရဲ့လိုအပ်ပန်းအကောက်စီလွှဲပြောင်းပေးခံပါတယ်အဲ့ဒီနောက်လုံရှိဝေအချင်းချင်းဆက်တွေ့မှာကိုတားဆီးဖို့အတွက်အာကစားကွင်းရဲ့ဆက်တွေ့ရစနစ်ကိုလည်းနှောက်ရှက်ဖို့အဖွဲဝင်တယောက်ဖြစ်တဲ့ကံမာကိုအမိပေးပါတယ်เจက်စီကပွဲကြီးစဉ်ကိုပြင်ရောက်ပြီးတော့ တွေ့ရသမီးမာယာပျောက်နေတာကိုတွေ့လိုက်ရပြီးလမ်းသွားခဲ့ပါလေ။ရိုင်ယန်ကလည်းအမကိုခုန်မဆိုင်တဲ့အတွက်စိတ်ပြတ်မိပြီးတော့မာယာရဲ့ VIP ကတ်နဲ့ချိန်ထားတဲ့ရှာခံကရိယာတစ်ခုကိုတွေ့ပြီးအများဆုံးဖွင့်ပါလေ။ဒါပေမဲ့ကျော့အဖွဲကမာယာကိုဖမ်းထားပြီးတော့ VIP ကတ်ကိုရရှိထားပါလေ။ JFC ကကကကိုရှာခန့်နေတာသူတို့ទីပြီးတော့ရာစွမှုအတွက်သူတို့ထောင်ရှားစင်ဖို့အတုံးပြူလိုက်ပါရီ JFC ကသူ့ရဲ့လုံချွေးတရှို့ကိုရုတ်တရက်တွေးလိုက်တော့ဆိတ်ထုတ်သွားရပါတယ်သူကသူတို့ကိုမတိုက်ခိုက်ရှင်ပေမဲ့သူတို့သူကောက်ခွဲဖို့ရွေးချယ်စရာမရှိခဲ့ပါဘူးလုံချွေးအရာရှိတရားအဖြစ် JFC ကလေးကျင်းမှုစတင်ခဲ့ပြီးတော့တိုက်ခိုက်တွေ့ကိုအလွဲတကူပဲအနိုင်ယူခဲ့ပါရီ တဘီရအဖွဲ့ကိုအနိုင်ယူပြီးသူ့ရဲ့နာမည်ကိုရှင်းလင်းပြရတော့เจ एफसी ကိုတရားလုံရွှေကက်ကရောက်လာပါလေကက်ကဒီကနေ့မှာလုံရွှေအသင်းနဲ့ပပသက်ပြီးထူးဆန်းတာကိုတရိပ်ထားမိပြီးတော့သူ့ရဲ့တန်တရားကိုเจ एफसी အားပြောပြပါလေလုံရှင်းဝင်ထံအများစုကိုလူတစ်တွေနဲ့အစားထိုးခဲ့တဲ့အချိန်သူကရောရှင်းပြပါပါလေเจ एफसी ကတန်တရားဝေကကြီးထွားလာခဲ့ပြီးတော့နောက်ထပ်စုံစမ်းစစ်ဆေးဖို့အတွက်ဆုံးဖြတ်လိုက်ပါလေသူနဲ့ကက်တို့ဟာလုံရွှေစင်တာကိုတွွားခဲ့ကြပြီးပေမဲ့အချိန်နှောင်းတွွားခဲ့ပါပြီ ကြော့ပြအဖွဲ့ကတိမ့်ပိုက်ပြီးတော့ထိရှုပ်ထားနေပြီဖြစ်ပါရေဂျက်စီနဲ့ကက်တို့အ мян လှောက်ရှားဖို့လိုအပ်နေခဲ့ပြီးတော့ဧကန်းစီကိုအ мян ထွက်ပြေးခဲ့ပါလိပုံနေတဲ့အချိန်မှာတော့ကြော့ပြအဖွဲ့ကအလွန်ကိုအစိမ့်တဲ့အော်တိုမက်တစ်လက်နက်တွေကိုအသုံးပြုနေတဲ့အချိန်သတိထားမိပြီးတော့ဒရိုရဲ့အန်ဒီရဲ့ရှီနေခဲ့ကစနစ်တကျဖွဲ့စည်းထားတဲ့ရာဆော့ကန်းရဲ့ရင်ဆိုင်နေရတဲ့အချိန်ဂျက်စီကတော့ပြောပြပါလိကြော့အဖွဲ့ရဲ့ဖမ်းထားတာကိုခံထားရတဲ့မာရာကအိုမီဂါကိုလှဲဆားပြီးတော့ထွက်ပြေးဖို့ကြိုးစားပါလိဒါပေမဲ့လည်းတူမမပုန်းနိုင်ခင်မှာထပ်ပြီးအဖမ်းခံရရပါလိဝီဘီအိုင်ပအခန်းထဲမှာဆင်းတော့ဒိုင်ယာနာကကြော့ပါအကြမ်းဖက်တဲ့ လို့ဆွေးဆွေးခန့်ထားရတဲ့မွတ်စလင်မိသားစုကိုတတ်ဖြတ်မှုအတော့အလုတ်အထုတ်ခန့်ခဲ့ရတဲ့ CIA အေဂျင်ဟောင်းတယောက်စွာကိုတိ့တွွားခဲ့ပါပြီးဒယာနာကဒီအချက်လက်ကိုတခြားတွေ့စီထုတ်ပြလိုက်ပြီးတော့ job ကိုပူပြီးဆိတ်လို့ရှားလာစေကသူမကိုချက်ချင်းချိန်ချောက်ခဲ့ပါပြီးအဲ့ဒီအချိန်မှာပဲเจ ப்ச ီနဲ့ကက်ဒိုကဘုံတစ်လုံးဆင့်နေတဲ့ job ပြအဖွဲ့ဝင်တယောက်ဖြစ်သူကံမာကိုတွေ့လဲရပါပြီးเจ ப்ச ီကသူမရဲ့လုံရွှေးတပ်ပလက်နဲ့ အချိဆိုင်စခန်းအကြောင်းမေးလိုက်ပြီးတော့သူကလည်းလုံရွှင်အောင်အစ်စ်လားလို့မေးတဲ့အခါမှာသူလို့ချင်တဲ့အချက်လက်တွေကိုမပေးနိုင်ခဲ့ပါဘူး။ကဲကားကံမကိုဖမ်းဖို့ကြိုးစားပြပေမဲ့လည်းစိန်ခေါ်တဲ့အလုပ်ပဲဖြစ်ပါလေ။ကံမကောင်းစွာနဲ့ပဲကက်ပါကံမနဲ့မရှင်းနိုင်တဲ့အတွက်เจက်စီက၆ဆရာကောင်းတဲ့အမျိုးသမီးကိုယဉ်ဆိုင်လိုက်ရပါလေ။ပြင်းထန်တဲ့တိုက်ပွဲအပြီးမှာဆိုတော့เจက်စီကနောက်ဆုံးမှအနိုင်ရရှိသွားခဲ့ပါလေ။သူ့သမီးရဲ့နေရာကိုမေးလိုက်တဲ့အခါမှာတော့ကံမကမသိဘူးလို့ပြောကာဘတ်စကတ်ဘောပွဲပြပြနဲ့အားလုံးကချက်ချင်းတိတ်မှားလို့ပြောပြီး တူခေ print, ါတူတ so နာနဲ့ပြစ်လိုက်ပါလေเจ ப்ச ီခုနကကံမဆင်သားတဲ့ဘုံးကိုဖြတ်ပြစ်ဖို့အတွက်အများဆုံးလုံးဆောင်ခဲ့ပါလေကံကောင်းပြီးတော့သူရဲ့စီရလေးချင်းခဲမှုကဒီလိုအရှင်းနဲ့အတွက်အတော့ဝင်ပြီးတော့အလွယ်တကူပဲဖြုတ်နိုင်သွားခဲ့ပါလေအဲ့ဒီနောက်เจ ப்ச ီ ਨੇ ကက်ပ်တို့ဟာမာရာကိုကဲတင်ဖို့နဲ့အာကစားကွင်းထဲမှာပြိမိနေခဲ့တဲ့တခြားတစားကန်တွေကိုကဲတင်ဖို့အချက်ချင်းကိုဆိတ်ကူးခဲ့ကြပါလေအဲ့ဒီအချင်းဝီဝီ IP အခန်းထဲမှာဆိုရင်တော့ဒိုင်ယာနာနိုးဆော်လိုက်ပြီးတဲ့နောက်จော့ကဒရားထွက်လာပါလေသူရဲ့ဒရားကသူမရဲ့ကဲရဲ့ရင်းမတင်မကအစိုးရလက်ထက်ကသူ့မိသားစုရဲ့ကြေးခွဲဖွဲကံကြမ္မာကိုပါတတိယစီခဲ့ပါလေ ဒယနာကလည်းကျော့မိသားစုဟာသူ့ရဲ့အမအားကြောင့်ဖြစ်တာလို့တုတ်ပြလိုက်တဲ့အခါမှာတော့သူ့ကိုပူဒေါရထွက်စီခဲ့ပါတယ်။ဒါကြောင့်ဒေါရတကြီးနဲ့ဒယနာကိုဆွဲလိုက်ပြီးတော့သူမကိုမတတ်ခဲ့ပဲအဲ့ဒီအစားသူ့ရဲ့ရေးစာမီလီဒါမှမဟုတ်မစ္စစ်ခရစ်စတင်ဘတ်တူကိုစပေးမှလည်းဆိုပြီးမေးလိုက်ပါတယ်။ကံကောင်းပြီးတော့ဒယနာရဲ့အငွေပေးရှင်မှုကကျော့ပြဘဏ်အကောင့်ထဲလွှဲပေးလိုက်တဲ့အတွက်ဒီအက်စတီစင်နာပြတ်သွားခဲ့ပါတယ်ခဏအကြာမှာပဲကျော့ဖာသူတို့တိုးတက်မှုစစ်ဆေးဖို့အတွက်ကံမာကိုဆက်တွေ့ခဲ့ပေမဲ့ အောက်စီယာကတခြားတစ်ဖက်မှာเจ ப்ச ီနဲ့တွေ့သွားခဲ့ပါတယ်။จ็อบကသူ့အဖွဲကိုเจ ப்ச ီအားရှိမုံးပြီးတော့ကမ်မာကိုရှာဖို့အတွက်လွတ်လိုက်ပြီးမယ်။ကမ်မာတိုက်စုံးနေတဲ့ဆိုတော့ကြားလိုက်ရတဲ့အခါမှာတော့သူ့ပူပြီးဆိုရင်တွေ့ခဲ့ပါတယ်။ဒါပေမဲ့သူရဲ့မြှော်လင့်ချက်ဆုံးရှုံးခဏဒီမှာအိုမီကာကမာရာနဲ့အတူရောက်လာခဲ့ပါတယ်။ဝီဝီအိုင်ပီအခံကတင်းမှမှုနဲ့ရန်လုံမှုရဲ့ပြေလာခဲ့ပြီးတော့တွင်နဲ့ပွဲကြီးစင်တွေမှာဆိုရင်တက်ကြွနေကြပါလေ။လူအုပ်ကြီးကပျော်ရွှင်နေတဲ့အချိန်မှာเจ ப்ச ီကတော့ဂျူးကြော်သူရဲနဲ့သူတို့ရဲ့ဘုံးတွေကြောင့်မငြိမ်မသက်ဖြစ်မှုရဲ့ကြားမှာမာရာကိုရှာမတွေ့လို့ ခြံတဲ့ကြားနဲ့ရမ်ယမ်စီကိုပြန်သွားပါလေရမ်ကเจฟစီကိုကူညီဖို့ဇေယျထက်တံပေးမဲ့အတွေ့အကြုံရှိတဲ့စစ်သားဟာသူ့ကိုအန်ဒရေးတဲမှာပို့ခဲ့ပါဘူးအဲ့ဒီချိန်เจฟစီနဲ့ကက်တို့ကအာကစားကွင်းတရှောက်ပြန်ကျင်းနေကြတဲ့ဘောနီကိုရှာဖွေဖို့နဲ့လန်နက်ဖြုတ်တိန်ဖို့အတွက်အန်ဒရေးရှိတဲ့မစ်ရှင်တစ်ခုကိုစတင်ပါလေဝီဝီ IP အခန်းကိုပင်ရောက်တဲ့အခါမှာတော့မာဝါကိုจော့ကစစ်စစ်မြင်မြင်ပါりသူမကော၆လွန်ပြီးတနတ်နဲ့ချိန်ထားပြိမဲ့လေသူမကတည်တည်တသာတင်းနေနေခဲ့ပါりတကယ်ဆိုတော့မာဝါကကြောက်တဲ့လက္ခဏာပြဖို့ငင်းခဲ့ပြီးจော့ပြန်မီးခုံးနစ်ကိုပေါပေါပါပါဖြေနေခဲ့ပြီးတော့ တို့မိုင်အဖေဟာတေရှာပေါလာခဲ့လိုက်မယ်လို့ရေယုံကြီးနဲ့ချိန်ရပါတယ်။ဂျက်စီနဲ့ကက်ပတူကလက်ချံဘုန်းတွေကိုရှာပွေးဖို့အလုလုနေကြပါတယ်။သူတို့ဆက်ပြီးဘာမှမဖြစ်တော့တာနဲ့နေပြဟာအစ်တကိုရှာပွေးရင်းနဲ့ပဲ JFC ကကက်ပြအချံပေးချက်အရာကြောင်ရဆန်တာကိုတွားဖို့ဆုံးဖြတ်ပါလေအဲ့ဒီမှာသူဟာမင်းဆွဲအရာရှိတယောက်ကိုရွှေ့ပြောင်းဖို့အတွက်အချက်ပေးတံဖြန့်ခိုင်းလိုက်ပါလေဒါပေမဲ့သူတို့노ဆက်ကိုမဖိတ်ခင်မှာပဲကြော့ပြအဖွဲဝဲတဲ့ညရောက်လာပြီးတော့သူတို့ကိုတိုက်ခိုက်ပါလေ JFC ဟာတိုက်ခိုက်သမားတွေကိုရှောင်းတိန်နိုင်ခဲ့ပြီးတော့ထွက်ပြေးလွမြောက်ခဲ့ပြီးမယ်ဘင်းကတော့ဗျံမတအတွင်းမှာအပြစ်ခံရရပါလေဘုံဖို့နေရာအသေးတဲ့ရှားပွေနေပဲ JFC ဟာတစ်ချိန်လုံးသူ့ရဲ့တသိလို့ထင်နေခဲ့တဲ့ဒေဗင်နဲ့အမှန်မထင်တွေ့လျက်ပါလေ ဒါပဲမဲ့เจฟซีကသူ့ရဲ့အခြေအနေကိုပြန်ပြောပြလိုက်တဲ့အချိန်မှာတော့ဒေဗင်ဟာရုတ်တရက်တနတ်နဲ့ချိန်လိုက်ပြီးသူ့ကိုယ်သူကြော့ပြအဖွဲဝင်ဖြစ်တဲ့အကြောင်းထုတ်ဖော်လိုက်ပါလိ။သူ့တစ်ထေးကတิศစာဖောက်မှုကြောင့်စိတ်ပြက်လျာเจฟซีဟာမာရာနဲ့ဒါစကန်တွေကိုကဲတင်ဖို့သူတည့်ယောက်တည်းရှိနေစွာကိုတဘောပေါက်သွားခဲ့ပါလိ။ရေးစင်စရာမရှိပဲနဲ့เจฟซีကဒေဗင်ကိုအမြန်တိုက်ခိုက်ပါလိ။ဒေဗင်ဟာသူ့ကိုယ်အနိုင်ဖို့ဂျိုးစားပြင်မဲ့ เจ็ปซีကတော့သူ့ကိုအလွဲတခုအ나요ကာဒေဗင်အတက်ရှင်နေတည်တယ်လို့ယုံကြည်အောင်จ็อบကိုလှည့်စားဖို့အတွက်သူ့ရအတန်ဖန်းဆက်ကိုယူခဲ့ပါတယ်မာရာကจ็อบနဲ့အတူရှိနေတယ်ဆိုတော့ကိုတိပီးရအောင်เจ็ปซีဟာသူ့တမီကိုကယ်ဖို့အမြန်ထွက်လာခဲ့ပါတယ်တစ်ချိန်တည်းမှာပဲအရေးအရှင်းရှိတဲ့အမေရိကန်အထူးတပ်ဖွဲ့ရာရှိတစ်ယောက်ဖြစ်တဲ့เจ็ปซีရဲ့အထင်ကြီးစရာကောင်းတဲ့နောက်ခံအကြောင်းကိုတိလိရပြီတော့จ็อบဟာထိလန့်စားပြူလာခဲ့ပါ ಬಿ သူရဲ့အចောင်းတရားကိုဖုံးကွယ်ဖို့အတွက်အိုမီဂါကိုเจက်စီနဲ့ဆွေးရွေးတဲ့နေမှာအတာစီရဖို့အတွက်ရိုင်ယန်ကိုပြန်ပြီးဆွဲဖို့အမိန့်ပေးပါရီအိုမီဂါကရိုင်ယန်ကိုနေရာကနေထွက်လာအောင်ဆွဲဆောင်ပြီးမဲ့ရိုင်ယန်ကသူ့အဖေအမိန့်အတိုင်းပဲနာခံခဲ့ပါရီအိုမီဂါအကောင်းဆုံးအားထုတ်ပေးမဲ့လေရိုင်ယန်ကိုနေရာကနေရွှေ့အောင်မစည်းရောက်နိုင်ခဲ့ပါဘူးကျော့ဖာအိုမီဂါအဖွဲ့တွေကအဖွဲ့ဝင်တယောက်ကိုထောက်လိုက်ရင်ကင်မရာအတုံးပြပြီးတော့เจက်စီကိုရှာကရှင်းပြဖို့အမိန့်ပေးပါရီမရာကိုရှာနေခဲ့တဲ့เจက်စီကတောင်းယောက်ကိုအထဲဝင်အောင်လဲခေါ်ပြီးမှပဲတိုက်ခိုက်ကသူ့ရဲ့စိတ်ရည်လေးကျမှုဂျီဆုနဲ့အလဲတစ်ခုအနိုင်ယူပါရီ အရင်ကအိုမီကာကိုမော်ရာရဲ့နေရာမိခဲ့ပါတယ်အိုမီကာကနေရာထုတ်ပြောခဲ့ပြီးတော့ဂျက်စီယာချက်ချင်းတက်ပြပါရီအကူညီယူဖို့ဂျက်စီကအာကစားကွင်းအပြင်စင်ကိုပို့နှားလေတဲ့ကက်ကိုဆက်တွေပါရီဂျက်စီကိုအန်အာတင့်ဖွဲရှီကတ်မှုတစ်ခုအဖြစ်ဝီအိုင်ပီအခန်းကိုပုံမှန်လမ်းကြောင်းကနေရှောင်သွားဖို့ပြောပါရီဂျက်စီကကက်ကိုသတင်းပြန်ပြေးနေတော့မှပဲအာကစားကွင်းထဲမှာအတဲ့ဝင်နေတဲ့ဘုံးတွေကြံ့နေသေးတာကိုတွေ့ရပြီးတော့